ကောင်းကင်ခရီးနဲ့ဇန်ရင်စီးပြီးတော့သူနေထိုင်ရာမန္တာကိနီကိုပြန်သွားပါတယ်အခုတစ်ကြိမ်တပည့်တော်ဖူးမြင်ရခြင်းကတော့ရှင်ဘုရားကိုနောက်ဆုံးဖူးမြင်ရခြင်းဖြစ်ပါတယ်ဗျာဟာဒီစကားရှောက်လိုက်တော့ပုထုဇဉ်ယဟန်တွေပုထုဇဉ်လူသားတွေငိုလိုက်ကြတာဝမ်းနဲ့ပူဆွေးပြီးတော့ငိုကြွေးကြအဲ့ဒီငိုကြွေးကြတဲ့ပရိသတ်ကြီးကိုရှင်ကွန်းနေကြမငိုကြနဲ့မငိုကြနဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကယုတ်နန္တမသင်္ခါရတွေရဲ့မမြဲခြင်းသဘောဆင်းရဲခြင်းသဘောအဆိုးမရခြင်းသဘောတွေဟောပြီးတော့ထားပြီးပဲဒီယုတ်နန္တမသင်္ခါရတွေနဲ့ပေါင်းစုံရခြင်းဟာနောက်ဆုံးကိုယ်ကွင်းရခြင်းပဲအဆုံးသတ်တယ်ဆိုတာဘုရားကအကျဉ်းချင်းဟောပြီးပြီပဲအဲ့တော့မြတ်စွာဘုရားတရားလက်မလွတ်ကြဘဲနဲ့နေထိုင်ကြဖို့ပရိသတ်တွေတရားပြပြီးတော့မှကောင်းကင်ခရီးနဲ့ဇန်ရင်စီးပြီးတော့သူနေထိုင်ရာမန္တာကိနီကိုပြန်သွားပါလေအဲ့ဒီညမှာတခါတည်းပွင့်လိုက်ကြတာတဲ့သူနေတဲ့တောတဲ့ကအပင်ကြီးပင်ငယ်တွဲတွဲတွေကလည်းပဲအခါမဟုတ်ရာသီမဟုတ်ဘဲနဲ့အကုန်လုံးအောက်ခြေကနေအထက်ဖျားဒီအပွင့်တွေပွင့်ပြီးတွေတီးပြီးတော့အရှင်ကွန်းနေညကြီးကိုပူဇော်ကြတယ်အဲ့ဒီညတညာလုံးဘာလို့တလဲမေးတော့နိရောဓသမပတ်နဲ့အရှင်ကွန်းနေညနေထိုင်ပါတယ်မနဲ့အာယုံချင်းလင်းတဲ့ခါအဲ့ဒီညမှာသမပတ်နဲ့နေထိုင်ရင်းနဲ့နောက်ဆုံးပြိဋိဘံစံဝင်ချုပ်ငိမ့်ပြီးတော့ရွှေဇတ်တော်သိမ့်သွားအဲ့ဒါကိုအလှည့်ကြတဲ့ဆင်ကမသိဘူးမနဲ့မိုးလင်းတော့မထေသူမြတ်ကြီးမျက်နှာသစ်ဖို့အတွက်ရေတွေပြင်းနေတောက်ရေတွေပြင်းနေသုံးရေတွေပြင်းနေမထေသူမြတ်ကအသုံးပြုနေကြမျက်နှာသစ်နေကြအချိန်မှာဖြတ်ပြီးတော့မျက်နှာမသိအဲ့ဒါစောင့်နေတဲ့နေထွက်တော်လည်းပဲအရှင်မြတ်မထဘယ်လိုကြောင့်မထသလဲအလှည့်ကြတဲ့ဆင်ကပူလိုက်တာသူနေတဲ့ကျောင်းသင်္ကန်းလေးလှည့်ပါပြီးတော့ဟိုလိုကြည့်လိုက်ဒီလိုကြည့်လိုက်လှည့်ပါပြီးကြည်ရှားတယ်နောက်ဆုံးဘလို့မှလှုပ်ချင်းလှည့်ချင်းမရှိတော့သိလိုက်တဲ့အခါသူ့ရဲ့နှာမောင်းတဲ့ရှင်ကွန်းနေညရဲ့နှာခေါင်းလေးကိုသွားပြီးတော့ဝင်လေထွက်လေရှိမရှိစမ်းသပ်ကြည့်လိုက်တာဟာဝင်လေထွက်လေမရှိတော့ဘူးဆိုတာသိလဲသိလိုက်ရောသူ့ရဲ့နှာမောင်းကိုလိပ်ပြီးတော့သူ့ရဲ့ပါးစပ်ထဲထည့်ပြီးတော့မှပေါ်ထားလိုက်တော်လုံးကိုအဲ့ဒါအမှန်တည်းကုန်ကြပြီးတော့စင်မောင်း8000ကအကုန်ပြေးလာကြအရှင်မြတ်ပြိဋိဘံဆန်သွားပြီဆိုတာသိကြတော့အဲ့ဒီမှာဝမ်းနေကြတယ်ပူဆွေးကြတယ်သစ်ကိုင်းတွေချိုးပြီးတော့မှအရှင်ကွန်းနေညရဲ့အလောင်းတော်ကိုတခါတည်းရက်ခတ်ပြီးတော့ပူဇော်ကြတယ်တရားမင်းကြီးကဝိသကြုံနတ်သားကိုဖန်ဆင်းခိုင်းပြီးတော့မှအခေါင်တလားကြီးဖန်ဆင်းစင်တွေကအဲ့ဒါကိုသူတို့ရဲ့အကြီးဆုံးစင်ရဲ့ထက်မှာတင်ပြီးတော့လှည့်လေပူဇော်ကြစင်တွေရဲ့လက်ထက်ကမှနတ်ပြည်ကလည်းပဲတာဝရိန္ဒတုတိတာယာမနေမနရတိနတ်ပြည်အဆက်ဆက်နတ်တွေကလည်းပူဇော်ကြနောက်တက်ကဗျမ္မာတွေကလည်းပဲပူဇော်ကြပန်းရနတ်တွေရဲ့နတ်ဒီသူ့ရဲ့ပတ်ဝန်းကျင်လောက်ပဲမှုေးသူတော်ကောင်းတွေရဲ့သီလရနတ်ကတော့နတ်ပြည်ထီအောင်မှုေးတယ်